နောက်လို့ရတာတော့မတီးပြရတော့နော်ကဲနေရာယူပွဲစပြီအမှလက်အောပါဗျဝေးပါရယ်เนาะအမတ်လက်တွမ်းပါရယ်เนาะအမတ်လက်တွမ်းပါရယ်เนาะကျွေးရေကုန်ကြည့်ပါပါเนาะအမတ်တူးလက်ပါပါเนาะโอ้มายก้าวมาเลยเนาะเนาะเดี๋ยวรู้ว่าไม่เอาเดี๋ยวพอพี่มาตีอ่ะฟงก็ไม่หนีล่ะซาเปกี้ก็โอ้ตัวนั้นซาเปก้าวเลยเนาะก็มาแล้วเนาะเว้ยแต่ว่าอปออีตาไหนมามาดูมันน่ะอัพไปนี่แหละก็มาแล้วเนาะไฟไปแล้วเนาะ
啊，下流高嘛，然后别哭了。挺好的，喏，好嘛，说的好，喏。排名阿边的吧呀？阿妈排四吧呀？喏。排了，阿妈四排吧。老板娘，要把来车电视吧。别急了，你这老飘的。看你啥子也跑你了啊！那古那四川咯，好滴个喏，他这个古那就是包的，肯定是包的咯。古满咯。阿妈 A 四吧，然后现在都包完了，阿妈 A 四吧。交通差别吧，阿妈 A 四吧，喏，交通差别已经六六年就有了。是这个喏。阿妈 C A 吧，喏。都被你们包圆了。哎呀，你看那边，那哎是哪样呢？我买吧。嗯，那是哪边呢？7A 吧。
来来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 来
ไปจะโชว์ไว้แล้วเออตู้เปลี่ยนไปพูดอ่ะโอเคนั่นเนาะเฮ้
အောင်းပါနော်ကကြီးကလောက်ကိုရေတက်လာရင်နော်နော်တော့တိုင်းဟိုတိုင်းတိုင်းဟောပါဟုတ်လားวันดูอ่ะเนาะสีสียาวยาวเฮ้ยเยอะแยะหมดนายดาวอะไรหมดซ้อนเลยอ๋อจ่ายไงก็ดูเนาะเนาะซื้อจองยาวอีกไม่ได้หนีแล้วไม่ได้มาตกตาเฮ้ยไปวันไหนสิဟုတ်တယ်အညိုးတရားအင်းဟိဘောင်းလေးပါဟဲ့ဘာမှမကြည့်လေဥရကျောင်းကကြည့်နေပါလေလို့ပြောတာဝါဘယ်တော့လဲဘောင်းကအလုပ်ရတယ်လိုက်စီရမှာဟဲ့တို့ပြီးရသွားတာကျွန်တော်လေဟာပေါ်နေဆုံးပဲရေဒူးတဲ့တကောက channel လေးကြော်ရအောင်ပြောရအောင်ကျွန်တော်ကပိုးစုပတ်သက်ကိုကြော်တာပေါ့နော်နေရာကောင်းတူတယ်လေရင်တွဲပါလားတွဲလေးမှာတွဲတယ်ကချုပ်မယ်ချုပ်မယ်ကြောက်ပါကြောက်ပါကြောက်ပါဟေးဘလားလာလို့ဖိုက်တော့ရပါ။ရပါ။ဟဲ့ဆက်ပြီးတော့တက်လာ။ကောင်းကြပါဦး။ကောင်းကြပါဦး။ကျွန်တော်ကကျိုးနေတယ်။အေးအေးအေး။ခိုင်းတော့ပါခိုင်းတော့ပါ။အေး။ကျွန်တော်ကတော့ကြောက်မှာလာရံတို့လာ။ဘောင်းလေးအလူငယ်ချေတက်လေးတို့ပြောတာ။ဟာလွတ်တယ်လွတ်တယ်။ဘောင်း။ဟာတော့တော့ရှိနေတာ။အမှန်တရားပြေးလိုက်တယ်ရော။ဒီတော့နဲ့တမတပါလေအမှ3-2ပါလားနော်။အမှအကြီးပါလားနော်။ဟုတ်။ဘောင်း။မရဘူး။Thank you.
ni dah tuh je. Yeah.
ပေါက်ဘူးလို့ပဲလေလေဘုန်းကြီးဘုန်းကြီးလာဘူးလို့အပေးလို့ပေးရတယ်နိုင်သားတွေမပါတော့ဘူးကောင်းတယ်ရအစငိုင်းနေပွဲချစ်ကောင်းတယ်နော်ဟာပြီဟောပြီကောက်လို့တမ်းနေလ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 ေ
哇！撸啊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 ！
给搬好了楼内我要我进来进来当时要买娃娃的给下来把他把东带回来买洋气娃娃的买洋气娃娃来，你要多多皮娃。我那边，你干嘛嘞？